မင်္ဂလာပါရှင်2024ခုနှစ်ဩဂတ်လ28ရက်နေ့ဗုဒ္ဓဦးမြင့်ညနေခန်းတင်းနေကိုတင်ဆက်ပေးသွားပါမယ်ရှင်မန္တလေးမြို့ကိုအကျန်းဖက်စကောင်းဆောင်မင်းအောင်လိုက်နဲ့အပေါင်းပါလာရောက်ချိန်ဩဂတ်လ26ရက်နေ့မှာရခင်ပြိုလက်စမန္တလေးနှမ်းမြို့ကိုထပ်မံပြိုကျခဲ့တယ်လို့ဩဂတ်လ28ရက်နေ့မှာလေအမရပူရမြို့နယ်ကြောက်တော်ကြီးဖျောင်းမိုးချိုးထိမှန်ခဲ့တဲ့ဆိုတဲ့တဲ့စစ်ကောင်စီကျင်းပမဲ့ရွေးကောက်ပွဲမတိုင်ခင်နိုင်ငံတော်စစ်ရှိန်မြင့်ဖို့နဲ့နိုင်ငံရေးအရာပြင်ဆင်မှုတွေလောက်ကြဖို့အမျိုးသားညီညွတ်ရေးအစိုးရ NUG ဝန်ကြီးချုပ်မန်းဝင်းခိုင်တန်းကပြောဆိုလိုက်တဲ့သူဆိုတဲ့တဲ့နဲ့အတူအခြားစိတ်ဝင်စားစရာနောက်ဆုံးရတဲ့နေကိုတင်ဆက်ပေးသွားပါမယ်ရှင်။မန္တလေးမြို့ကိုအကျန်းဖက်စစ်ကောင်ဆောင်မင်းအောင်လိုက်နဲ့အပေါင်းပါတွေလာရောက်ချိန်ဩဂတ်လ26ရက်နေ့မှာရခင်ပြိုလက်စမန္တလေးနမ်းမြို့ကိုထပ်မံပြိုကျခဲ့တယ်လို့ဩဂတ်လ28ရက်နေ့မှာလေအမရပူရမြို့နယ်ကြောက်တော်ကြီးဖျားမိုးချိုးထိမှန်ခဲ့တယ်လို့ဒေတာခန့်တဲ့ရင်းမြစ်များထံမှတင်ရရှိပါတယ်ရှင်။မန္တလေးမြို့အောင်မြေတာဇံမြို့နယ်26လမ်းကျုံးတောင်ဘက်ခြမ်းလမ်း80နဲ့81လမ်းကြားကနမ်းမြို့ရိုဟာ2023အောက်တိုဘာလ3ရက်နေ့ကပြိုကျခဲ့ပြီးမင်းအောင်လိုင်းနဲ့အပေါင်းပါတွေမန္တလေးရောက်နေချိန်ဩဂတ်လ26ရက်နေ့မှာထပ်မံပြိုကျခဲ့တယ်လို့သိရှိရပါတယ်။ပထမအကြိမ်မန္တလေးနမ်းမြို့ရိုပြိုချိန်ကတရဲခု6ခုစာပြိုကျခဲ့ပြီးစေအုပ်စုကအဲ့ဒီပြိုကျတဲ့နေရာကိုပြုပြင်နေချိန်ယခုထပ်မံပြိုကျတာဖြစ်တယ်လို့သိရှိရပါတယ်။အဲ့ဒီနမ်းမြို့ရိုမှာအကွဲနေတဲ့နေရာတွေလည်းရှိပြီးဆက်လက်ပြိုနိုင်ပွဲရှိတယ်လို့မြို့ခံတွေကပြောပါတယ်။အခုပြိုကျတဲ့နေရာကလမ်းနံပါတ်နဲ့ဆိုရင်လမ်း80နဲ့81လမ်းကြားလောက်မှာကြားတယ်။အဲ့ဒီရဲ့အနောက်ဘက်မှာထပ်ပြိုကျမဲ့အရေးရောင်တွေရှိတယ်။ပြင်ဖို့လည်းအုတ်တွေအများကြီးပုံထားတာတွေ့ရတယ်။အရင်ကပြင်ထားတဲ့လက်ရာတွေဆိုဘာရှိဟောင်းလက်ရာမှမကျန်တော့ဘူး။အကုန်ဖြစ်တယ်လို့လှုပ်ထားတာလို့မြို့ခံတို့ကပြောပါတယ်။လက်ရှိပြိုကျတဲ့နမ်းမြို့ရိုးပေါ်မှာစေအုပ်စုကလုံခြုံရေးအကြောင်းပြပြီးတဲအိတ်တွေအများအပြားတင်ထားတာတွေ့ရတယ်လို့မြို့ခံများထံမှသိရှိရပါတယ်။စစ်အာဏာသိမ်းပြီးတဲ့နောက်မန္တလေးနမ်းမြို့ရိုးအနီးစေအုပ်စုကမြက်ပင်နေဆိုင်ပြိုကရေအလွန်အကျွံပတ်ဖြန်းတာကြောင့်မြို့ရိုးအောက်ခြေမှာရေဓာတ်စိတ်ဝင်နေတဲ့ပုံနေနဲ့တကွာရှေးဟောင်းသူတေသနာပညာရှင်တွေကမကြခင်မြို့ရိုးပြိုကျလိမ့်မယ်လို့ဝေဖန်ခဲ့ပြီးမကြခင်မှာပဲနမ်းမြို့ရိုးပြိုကျခဲ့တာဖြစ်ပါတယ်။မင်းအောင်လိုင်းနဲ့အပေါင်းပါတဲ့မန္တလေးရောက်နေချိန်နဲ့တိုက်ဆိုင်စွာပဲပြိုလက်စာနမ်းမြို့ကိုထပ်ပြိုတာဖြစ်ပြီးအာနာသိန်းစေုပ်စုပြိုကျမဲ့အသိနမိတ်အဖြစ်မြို့ခံတို့ကပြောပြပါတယ်။ဒါ့အပြင်ဩဂတ်လ28ရက်ညနေ9နာရီဝန်းကျင်မှာလည်းအမရပူရမြို့နယ်ဥပိန်တရာအရှိထိတ်ရှိကျောက်တော်ကြီးဖျားမိုးချိုးပစ်ခံရကစိန်ဖူးတော်မိခခဲ့တယ်လို့သိရှိရပါတယ်။နေပူပြင်းရကနေရုတ်တရက်မိုးရွာကအမရပူရကျောက်တော်ကြီးဖျားမိုးချိုးထိတာဖြစ်ပြီးဝင်လက်တဲ့လျှက်စီးအယောင်ကိုအဝေးကမြင်ရတယ်လို့မိုးချိုးပြတ်တံလည်းအလွန်ကျဲတယ်လို့ဒေတာခံများထံကသိရှိရပါတယ်။အကျန်းဖက်စစ်ကောင်းဆောင်မင်းအောင်လိုင်းနဲ့အပေါင်းပါတွေဟာဩဂတ်လ26ရက်နေ့ကမန္တလေးတောင်ကြီးကကြောက်တော်ကြီးဖျားကိုသွားရောက်ခဲ့ပြီးနောက်ရက်မှာအမရပူရမျိုးကကြောက်တော်ကြီးဖျားမိုးချိုးပြစ်ခံရတာဖြစ်တယ်လို့မြို့ခံများထံမှတင်ပြရှိပါတယ်ရှင်။နောက်ထပ်တဲ့ရင်တပုတ်အနေနဲ့စစ်ကောင်စီကျင်းပမဲ့ရွေးကောက်ပွဲမတိုင်ခင်နိုင်ငံတော်စစ်ရှိန်မြင့်ဖို့နဲ့နိုင်ငံရေးအရာပြင်ဆင်မှုတွေလုပ်ကြဖို့အမျိုးသားညီညွတ်ရေးအစိုးရ NUG ဝန်ကြီးချုပ်မန်းဝင်းခိုင်တန်းကဩဂတ်လ28ရက်နေ့ကလုပ်တဲ့ NUG အစိုးရအဖွဲ့အစည်းအဝေးမှာပြောကြားခဲ့တယ်လို့တင်ရရှိပါတယ်ရှင်။အာဏာသိမ်းစစ်ကောင်စီကိုဖယ်ရှားနိုင်ဖို့အတွက်တော်လိုင်းအင်အားစုတွေအနေနဲ့စီစီလုံးလုံးရှိဖို့နဲ့ကဏ္ဍအစုံကနေအစင်တဲ့ပြင်ဆင်ထားဖို့လိုပြီးစစ်ရေးအရှိန်မြင့်တင်တာလည်းလုပ်မယ်လို့ဝန်ကြီးချုပ်မန်းဝင်းခိုင်တန်းကပြောပါတယ်။ရွေးကောက်ပွဲလမ်းကြောင်းကိုထောက်ခံအားပေးသွားမယ်ဆိုတဲ့နိုင်ငံတချို့လည်းရှိနေတာကြောင့်သူတို့ကလည်းရတဲ့နည်းနဲ့လှုပ်ဆောင်လာမှာဖြစ်ပါတယ်။ဒါကိုကျွန်တော်တို့အနေနဲ့တည်တည်ချာချာထည့်သွင်းစဉ်းစားပြီးတစ်ဖက်ကစစ်ရှိန်မြင့်နိုင်သမျှမြင့်ပြီးတစ်ဖက်ကလည်းနိုင်ငံရေးအရာပြင်ဆင်ထားကြဖို့လိုအပ်မှာဖြစ်ပါတယ်လို့၎င်းကပြောပါတယ်။ဒါကြောင့်နိုင်ငံရေးဘက်မှလည်းနိုင်ငံခြားရေးတန်တမာရေးအခြေအနေတွေအပြင်တော်လိုင်းအင်အားစုအသီးသီးရဲ့စုစည်းပြင်ဆင်မှုအခြေအနေတွေအုပ်ချုပ်ရေးကဏ္ဍတွေပါမကျန်ပြင်ဆင်ထားဖို့လိုတယ်လို့သူကပြောပါတယ်။စေရရအင်အားချိနဲ့လာတဲ့စစ်ကောင်စီဟာစစ်မှုထမ်းဥပဒေပြည်သူ့လုံခြုံရေးကြီးကြပ်အဖွဲ့တွေကိုဖွဲ့စည်းလာပြီးပြည်သူလူထုကိုစစ်ပွဲတွေမှာအသုံးချဖို့လှုပ်လာတယ်လို့သူကဆိုပါတယ်။စစ်ကောင်စီကတော့လာမယ့် 2025 ခုနှစ်နိုဝင်ဘာလမှာရွေးကောက်ပွဲလုပ်ဖို့ပြင်ဆင်နေပြီးအဲဒီရွေးကောက်ပွဲမှာအချိုးအကျကိုစားပြုစနစ် PR ကိုကျင့်သုံးမယ်လို့ပြောဆိုထားကြောင်းတင်ပြရှိပါတယ်ရှင်။နောက်ထပ်တဲ့တပုတ်အနေနဲ့မကွေးတိုင်းမင်းလားမြို့နယ်ရှိမန်းတံမရာကန်ရေနံချက်စက်ရုံကလဆင်ထုတ်လုပ်နေတဲ့ဓာတ်ဆီကားလန်တသိန်းကိုတကားလန်လင်ငွေချက်11,000ကျပ်ဝန်းဖြင့်စစ်ကောင်စီကဇက်သုံးစီအယောင်ဆိုင်များသို့ရောင်းချနေကြောင်းစီလုံငန်းရှင်အတိုင်းဝိုင်းထံကတင်ရရှိပါတယ်ရှင်။မန္တလေးတိုင်းမကွေးတိုင်းနဲ့နေပြည်တော်ရှိ SME ဇက်သုံးစီဆိုင်များအနေဖြင့်မန်းတံမရာကန်ထုတ်ဓာတ်ဆီကားလန်တသိန်းကိုတကားလန်လင်ငွေချက်11,000ကျပ်ဝန်းကျင်ခန့်ဈေးဖြင့်ထုတ်ယူပြီးအဆိုပါအတိုင်းသုံးခုရှိဇက်သုံးစီဆိုင်များတွင်ဆိုင်တင်ရောင်းချနိုင်ရန်စစ်ကောင်စီကလဆင်လာတိုင်းရောင်းချမည်ဖြစ်ကြောင်းသိရှိရပါတယ်။
ပြည်တွင်းရှိမန်တပ်မြာကန်ရေနံချက်ဆက်ရုံကထုတ်လုပ်တဲ့ဓာတ်စီများကိုအဆိုပါဆက်ရုံတွင်တွားရောက်ဝယ်ယူထုတ်ယူရမှာဖြစ်ပြီးစက်သုံးစီဆိုင်အရောက်တဲယူခွင့်ရရှိရင်မျိုးစာထုတ်ပေးမည်ဖြစ်ကြောင်းရေနံ72မြာကဓာတ်စီများကိုဆိုင်းပုတ်ထောက်ကရောင်းချပေးရမည်ဖြစ်ပြီးပြန်ရောင်းရမည်စီကိုလည်း92ဓာတ်စီထပ်ဖို့ကအကျိုးအမြတ်ပုံမရရှိရန်စေနှုန်းသတ်မှတ်ပေးမှာဖြစ်ကြောင်းသိရှိရပ
Yangon Ma Yamne, Desi, 92 and 95 Dama, Tebi and Gaga, Majomu, Masuebu, Libanin and Masuebu, Sida Gomare, Paladi, Lekanakana Siare, a coup, Pirento, Desi, Suraji, Polayano, a Jono, Repo, Pibi, Gari, Bubi, Piasi, Mabolo, Yangon Ma Gawa, Shop, Ancient Uga, Biobari, Manta Mia Gama, Desi, Miawe, Ubaga, Leshi, Desi, 92 Queda, Shotayami, Pibi, Desi, Dolangan, Apushibi, Simbo, Den Yamcha, Ludumia, Nipim, Biba Ma, Den Dwene, Desi, 92 Go Yabi, Pirento, Desi, Piamla Yamcha, Ludumia, Nipim, Second City, Tandu, and Sayan Piami Pedelo, the Denyashi Variation. Now that they had a bone in it, Sakai Nine calling Kay, Penlebu Mudwin, Tolang Bubanta Quemiaga, Mudain Tigwest and Eliashia, Mugo, Tains of Nayatwe, Sakamsi Tescan to Kudaj and Shido Jam to Tayashi Varishim, Penlebu Mudwin, Nazom Chenid, Sakamsi Tesuet Haya, Yesakan Jago, August Lana Sachaya Nidwin, Tolang Quemiaga, Wine Pep Peso Taikani Jam to Shia Bari, Mudain Nine put the Point Way Jamarore, Sitaka Aboka Vesikubura, Lenapura Long Nine Dore, Nibian Guru, Piatau Tanabi, Tini Manet Lina Quakega lay in Wede, Manasha Nai Lama, Wine to Enet, Lizam Taikaide, Siku Le Lapurello, Benebu, Taupo Yevoduga, Piovari, Sekansi Happy Gate, August Lana Sali and Nigale, Lagano Tesuet Hare, Yesakan Yetago, Nasha Nai Kanga Sabi, Nyanate, Wine to Ellie and Pier, Silena Yakane, Siku Miapu Hejam, Dishiabari. Tapian Sekansi got picked at August Lana Sane and Edwin, Wendo, Kamaya, the Anasane, Gambalu, Chowtown Chow, Tenga, the Yenoma, Siku, and the Akonase Kangu, MI-17, Yahayan, Lacey Pim, Benebu Pusan Kajam, Dishiabari, Tolani the Quemiaha, Benebu Mushi, Sekansi, the Miago, picked at August Lassangayan in Nabanga Satanga, Taika Kajam Pedelo, Dishiabari. Lashi Dwin Sekansiga, Benebu Mioma, now Santa Sweet Haya, Sakamajasi Yedre, Lizama Adiga Taga, Taikanibi, Siku Ned Lenem Yagule, Lizama Ben Posami Yellow, Tayashi Barishim. Now that the end of Bonine, Menali Dai, Menali Mubone, Pion Lendodwin, August Lana Sakone and Ninyabai, Bob Bagwemu, Lenajin and Lenane, Picket and Yah, Trouble Kajam, that the name Yaminated Abidum Yatama, Tayashi Barishim. August Lana Sakonian in Yasay Nai Dons and Minetin, Menele Mu, Miao Pimpem, Miao Bellan, Ta Boundary, Bon Bauguet and Gedu Bauguet and Jiduku, Alonje Lanzo Trouble Kajam, Jen now, Sitaka Lenning and Yapi, Sadai Picamu Yalo San Kajam, Dishia Bari, Menin Yasay Nai Que, Menle Miao Pimpem, Don Lampem, Miao Bellan, Ta Bound Pama, Bauguet and Dogu Jere, now Bido, the Napicat and Jayari, the Natan Aro Sadaibe, Bauguet and Aro, the Chate, a Jay Jayaralu, did I be to the Uga Pioso Bari? August Lana Sakonen in Yavai, the Napicamuma, Sitaka Pika Kajin Pibi, Bauguet and Mamu, Midi Adwajam, Bauguet Mupibo Digo, Matishia Dijam, Sitaka Pikamujam, Lenang Hedam Yau Trouble Kajin Pijam, Manalima, that went in Yamia the Ugale, a deep blue Pioso Bari. Aladu, August Lana Sakone and Nya, Quananai Winchin and Ching, Pionu Mildrin, Lenaji Picatamia, Satai Trouble Kaby, Yam Picamu Yama, Sadaga Losam Champion, Dida Pidumiane, Tatayam Yamatama, Dishia Bari, Pionu Lima, Nasakone and Nya, Chowna, Nas and Minit Chingani Sabido, Lenaji Den is Satai Jari, Susu Bam, Donly Chalado Shime, Yeni Chowna, Nasa Dome. Yanni, Chow Nai, Nasa Chamunima, Lenaji Pieda, Mildrin at Tea Attention Jayari, Sabia Gwene, Engineer, G. E. Tapaga, Pieda Luti Yarelu, Dida can be to the Uga Piovari. A soba Pikamum Yaha, Pion Lenshi, Tamyaga, Nansone, and Nipa Wenjin, she, Taiwe Piawaya Niam Yani, Donay Tamya, Chicha Hare Lutin, 20 day, G. Yamia Pedu, Lenaji Pikumia, Sadai Pikamum Yapiloni Champedelu, Tadwin Yamatama, the Tayashi Barishim. Now that the end of Bonin, Jampa Sakamsi, Chisaya, Nibido, Piemanaru, Simu Tan, Sengogene, Sada Samyama, Lunga, and Muda, Wenamiago, Potaswe, Wenya Pansi Mumia, Sitaka Losanizam, Dida, and Pidumia Tama, the Tayashi Barishim. Nibido, Bawinjima, Sada Samyago, a Twitter, Oto Yusitanaga, call you be, Simu Tanga, Dwell, Wenan Lunga, CMP, and Piosulabi,
ချို့သောစားတောက်ဆိုင်များကိုစစ်တပ်ကဝင်ရောက်စစ်ဆေးဖမ်းဆီးပြီးပေါ်တာဆွဲမှုများလုပ်ဆောင်နေကြောင်းစားတောက်ဆိုင်ပိုင်ရှင်များကငွေဖြင့်လိုက်လံရွေးယူတဲ့အခါဝန်ထမ်းတချို့ပြန်လည်လွတ်မြောက်လာတော့လဲဝန်ထမ်းတချို့ကိုစစ်မှုထမ်းအဖြစ်ပို့ဆောင်လိုက်ရကြောင်းသိရှိရပါတယ်နေပြည်တော်မှာတော့စားတောက်ဆိုင်နေအကုန်ဆိုင်ပေါင်း200ကျော်လောက်ရှိမယ်ပြည်မနာရောအပါစစ်မှုထမ်းဖို့ခေါ်နေပါပြီအမ
ဒီနေ့ကတော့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 
ဒီကနေ့ဒီနေ့ကတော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 ့ဒီနေ
ပြည်သူတွေကိုအမှန်နဲ့ရက်ွက်အုပ်ချုပ်ရေးမှုမျိုးအောင်နဲ့ရာအိမ်မှုများကလုံခြုံရေးအတွက်ဘာမှမပူနဲ့ဆိုပြီးဖမ်းခေါ်ပြီးတတ်ထဲပို့တာပထမဆစ်မှုထံအပတ်စဉ်ကလေးကလူငယ်တွေကိုချော့သမျိုးချောက်တလဲစီယုံပြီးပို့နေတာစင်းရဲတဲ့အိမ်ကလူငယ်တွေကိုပဲသူကပြတ်မှတ်ထားပြီးဖမ်းတာငွေဈေးတက်နိုင်တဲ့သူတွေကိုတော့ငွေညစ်တယ်လို့ဒေသခံပြည်သူတွေကပြောပါတယ်။ ထားပြန်လဲဝဲမျိုးအမှတ်နဲ့ရက်ွက်အုပ်ချုပ်ရေးမှုမျိုးအောင်နဲ့ရာအိမ်မှုများကလစဉ်ကင်းဆောင်ကြီးလို့ဆိုကရက်ွက်အတွင်ပြည်သူများထံမှငွေကျပ်9000တောင်းခံခြင်းစစ်မှုထမ်းသည့်လူငယ်မိသားစုများကိုထောက်ပံ့ရန်လို့ဆိုကငွေကျပ်အတင်းတမာကောက်ခံမှုများပြုလုပ်နေကြောင်းသိရှိရပါတယ်။ကင်းဆောင်ခဆိုပြီးတဲ့အိမ်ကိုတလငွေကျပ်9000ကောက်တယ်စစ်မှုထမ်းမဲ့လူငယ်တွေကိုထောက်ပံ့ရမယ်ဆိုပြီးတော့လေငွ
Nidelu, Tida can be to the Uga Pio Warring. A tempest cigar, lame satin maladrin, satin mesimutan, passing hardware, Lu long lass or miashi de pin, the nine and long drin, both as a fancy mumiapi, the dadim yasu sounded down, Tida can be to miata madden as she barishim. နောက်ထပ်တဲ့ပုံအနေနဲ့ချင်းပြည်နယ်မင်းတပ်မျိုးစစ်ကောင်စီတပ်ခါလေးရနေရခုနဆက်လေးတရင်ကိုစစ်ကောင်စီကယနေ့နဲ့တွင်လင်းရင်ဖြင့်ရိတ်ခါခဲရန်ဖြစ်တဲ့နေကြောင်းမင်းတပ်ဒေသခံများထံကတရင်ရရှိပါရခြင်း။ဩဂတ်လ20ရက်နေ့နဲ့ရှင်းနိုင်ခွဲခံမှစတင်ကခါလေးရနေရခုနဆက်လေးအနီးတစ်ဝိုက်ကိုဝိုင်းတွဲလင်းရင်မှလေးထီးများဖြင့်ခဲရန်ရိတ်ခါများချပေးနေတယ်လို့သိရှိရပါရတယ်။အဆိုပါတရင်တ
Jang Tai Kaichen, Lenaji Pipikachin, My Mia Townazen or Pilokelum, Ayata is on Tika Mumiashi Hedelu Tishia Barring, August Lana Sakoni and Igale, Mintam Mule, yes, the manager Yo and Edwin, Sakamzi Town Hari Maisa, a power of the Wu Tira Pienhaswa, Tika Song Song Kayade Lu Tishia Barring. PK Ya Bang Ale, Sakamzi, Mintam Mule, and Niwin Jingu, Pia Arpian, Bang Haya Bong, Abawin, Bomje Taka Mumia Pilokerebian. ရုံးပြဘုံကျဲတိုက်ခိုက်မှုလက်နက်ကြီးပစ်ခတ်မှုများပြုလုပ်ခဲ့ကမင်းတပ်ဒေတာခံပြည်သူများတေဆုံးထိခိုက်မှုမကြာခဏရှိခဲ့တယ်လို့သိရပါတယ်ထို့သို့လေကြောင်းတိုက်ခိုက်မှုဒရုန်းတိုက်ခိုက်မှုများစတိုက်ပြုလုပ်လာခြင်းကြောင့်စစ်ကောင်စီနဲ့ချင်းဒေတာကာကွယ်ရေးတပ်CDF မင်းတပ်အကြံအချိန်မရွေးတိုက်ပွဲများဖြစ်လာနိုင်ကြောင်းCDF မင်းတပ်ကဩဂတ်လ27ရက်နေ့တွင်အတိဝေးထုတ်ပြန်ထားတယ်လို့သိရှိရ
Matubi Mio Deng Tai Bue Ren Pao Wing Kebi, Chenny Nao Ne Mohamed E. Do Pao Wing Ne Tam Nya Ha, Matubi Mio Gu Tong Pa Duen, Tai Kai Teng Pai Nai Kei Chen Pibi, Chen Chen Pi Ne Shi Sikang Si Tam Nya Kien Sen Aung, Sang Yuen Me Lu Le Chi Nya Tha De Lu De Deng Ya Shi Pa De Shin. နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့မြန်မာနိုင်ငံမှာပြည်ပနိုင်ငံများသို့ PVLA နိုင်ငံကူးလက်မှတ်အသစ်ဖြင့်ထွက်ခွာမဲ့သူအများစုထွက်ခွင့်မရပဲလေးစိတ်မှအိမ်ပြန်ခိုင်းနေပြီးဗီဇာအပြန်လေးရင်လက်မှတ်ဟိုတယ်ဘုတ်ကင်နဲ့ရှိုးမန်နီအပါအဝင်တက်တေအထောက်အထားအပြည့်အစုံပြသတဲ့အတိုင်းပြည်ပထွက်ခွာခွင့်ကိုစစ်ကောင်စီကပိတ်ပင်နေကြောင်းပြည်ပထွက်ခွာခွင့်ပိတ်ပင်ခံရသူများလေးစိတ်လာဝကနဲ
Yadu, Toka Mumiago, Sisi Gata, Baby Mumia, Losan Laja, BV Nangangu, Lamapim, Bibanang Yadu, Doya, Lolo Medumiago, Sisi Da Sidelu, Sekamziga, Nunja, Topian Hadole,
Ladwin, PV, Nangan Kulam, Pian, Lune, Atta, Session Emma, Atta Liz and Nati, Amyoda, Mutami Miago, Pibato, Ale, Dwaya Quen, Pepin, Jempezam. Yoko now sounding, Ale, Nangan Kulam, PV, Pim, Pibato, Toba Mumia, Aloni Bago, Ganta, Pepin, I Jempezam, Visa, a Pian Ling in Lemma, Hotel for Gene, show many a bowing, a tauta, beers on Piata di dine, but a mazo, a jane, Piba, Tramet, do Alongo, Lazy Mapin, Lepian, Kain Jempezam, Tishia Bari. August Lana Sapone and E. Yangon Le Say Dwin, P. V. Nanganku, Lemma Sao at the Kainsang Ladu Miagum, Yangon Le Say Mabin, a Jambia Chemishi, Pian and Lunijang, Kayi Dwan Madame Machido, but a ma jane, Piba Kayi Twamedu Miago, Lebian Kain Champion, Tishia Barim. Le Say Ma, P. V. Ne, a low dwallo medurigo, Piba Tokwem a Babu Surago, signbo a Biagine Chitari, Tabi Meakuga, P. V. Nanganku Lemma at it, Madame Miago, Piba Tokwem a Bido Rapiatuabi. Visa le pare, a pian lay in lemme, hotel wogan, show many a go pare, et albo pa ma masimasi ve, in pian kainalum, piba kido when samu binidi, kido agency to kuma, pension to gabio ware. Second ziga, August last lay in edwin, nangan gulamme, p v kainsanga, piba to dwaya, lolo medumiago, sisi baby me pitam, the young winching a kitchen pitelu, dishia ware. Lashi lazy ma pian and look any are, piba toqua when paper and kayadu miadwin. Jamai gaze up in Piba Doya Medumia, Jang Dwat the Medumia Bawenjam, Jamai in a Jang Dwat the Med, Savia Sadan, please don't be a daddy die, Midi a Jambia Chamma baby, Piba Tokwen baby, and Kanaya Chen Pijam to the Yashi Baration.